မင်္ဂလာပါကျွန်တော်ဒီနေ့တော့စားစီဖြုတ်ပြီးတော့မှလေးလာသွားမှာကတော့ဒီအပိုင်းကထွက်ထားတဲ့ Redmi Note 9 Pro 5G ပဲဖြစ်ပါတယ် review လေးကြည့်နေတယ်ဆိုလို့ရှိရင်တော့ကျွန်တော် Anycall TV Facebook channel မှာဆိုလို့ရှိရင် Loto ရှင်း review လေးတင်ထားတာရှိသလို detail ကြည့်နေတယ်ဆိုလို့ရှိရင်တော့ Anycall TV YouTube channel ဒီမှာကျွန်တော် detail လေးတင်ထားတာရှိပါတယ်တွားရောက်လေးလာနိုင်ပါတယ်အဲ့တော့ YouTube channel လေးလည်း subscribe လုပ်ခဲ့ဖို့မမေ့နေအောင်เนาะအဲ့တော့စကားတွေအများကြီးပြောနေတော့ကျွန်တော်တို့စလိုက်ရအောင်โอเคအဲ့တော့အရင်ဆုံးကျွန်တော်တို့မဖြုတ်ခင်သူရဲ့ရှေ့ကဒီအောင်မြင်ထားပြီးသား model တစ်ခုဖြစ်တဲ့ K30 Ultra လေးနဲ့ကျွန်တော်တို့ဒီချက်လောက်ကြည့်ကြည့်အောင်ဘာလို့လဲဆိုတော့သူရဲ့ build design လေးကနည်းနည်းလေးခက်စင်စင်လေးဖြစ်နေတာပေါ့နော်အဓိကတော့ကင်မရာထားသူလေးဆိုတော့ကင်မရာထားသူကအလင်းမှာအဝိုင်းပဲထားသူတာမှန်နေပြီးလို့ရှိရင် flat light ကတော့ကျွန်တော်တို့ K30 Ultra ကအောက်ကိုရောက်သွားတယ်ဒီမှာရောက်သွားတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီဘက်က Redmi Note 9 Pro 5G ဒီဘက်ကဘေးမှာရောက်သွားတယ်ပေါ့နော်နောက်တစ်ခုအနေနဲ့ကဒီကွာခြားတာကဒီကင်မရာဘန့်အကွာခြားလေးနည်းနည်းရှိတယ်ဆိုတော့ကင်မရာဘန့်အနေထားမှာကဒီဘက်က Redmi Note 9 Pro 5G ကပို့ပြီးတော့ကင်မရာဘန့်ကထူနေအောင်တွေ့ပြီးတော့မှကျွန်တော်နှစ်ထပ်ပုံစံမျိုးဖြစ်နေတယ်အဲ့ကျွန်တော်ပြီးခဲ့တဲ့ K30 Ultra ကိုဖြုတ်တွန်းရဆိုလို့ရှိရင်ဒီကင်မရာဘန်လေးကဒီ back cover လေးနဲ့သူတွေးရသူက quality ချိန်မှာပါသွားတယ်ဆိုတော့ဒီ Redmi Note 9 Pro မှာရောတခြားအလူမီနီများတွေးရများဖြစ်မလားတခြားတက်တီးတန့်များခွဲခြားထားမလားဆိုတော့ကျွန်တော်တို့ဖြုတ်ရင်းနဲ့လိလာသွားမယ်ဟုတ်ပါပြီဒါလေးကကျွန်တော်အနေနဲ့ရှင်းကြည့်တာပေါ့နော်โอเคကျွန်တော်တို့အရင်ဆုံးဖြုတ်ဖို့တဲ့ဆိုလို့ရှိရင်ကျွန်တော်အရင်ဆုံး power လေးပိတ်လိုက်မယ်နော်โอเคပြီးရင်သူက sensor ကိုသူကဘယ်ချမ်းမှာကျွန်တော်ထည့်ထားပြီးတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ sensor လေးကိုအရင်ဆုံးထုတ်လိုက်မယ်โอเคခုတွေ့ရတော့ဒါသူ့ရဲ့ sense lock လေးပေါ့နော်ဒီမှာကျွန်တော်တို့တွေ့ရမှာကအပြည့်အောင်လေးကတော့ water resistant washer လေးပါကျွန်တော်တို့အခက်မတင်ကျွန်တော်ရေတွေမဝင်နိုင်လို့သူကတာစီပေးထားတယ်နောက်မှကျွန်တော်တွေ့ရတာတော့ face to screen ဆိုတာဒီဘက်ကကျွန်တော်တို့ screen မြင့်နဲ့ပြင်ပေါ့ display ဘက်ကိုကျွန်တော်တို့ထားပြီးတော့မှ sense lock ကိုထည့်ရမှာပဲဖြစ်ပါတယ်ဟုတ်ပြီကျွန်တော် channel ပိုင်းလေးဆက်ပြီးတော့မှကြည့်အောင်โอเคအဲ့တော့ကျွန်တော်တို့အရင်ဆုံးအနေနဲ့သူ့ရဲ့ back glass လေးကိုအပူအရင်ဆုံးဒီ set လေးနဲ့အပူပေးလိုက်မယ်နော်โอเคအဲ့တော့ကျွန်တော်အပူလေးပေးထားတာ9မိနစ်လောက်ရှိပြီဆိုတော့စပြီးတော့မှ back glass ကိုခွာပါမယ်โอเคခုဒါလေးကတော့သူ့ရဲ့ကျွန်တော်တို့ back cover လေးပဲဖြစ်ပါတယ်ဆိုတော့သူကတော့ glass အမျိုးအစားเนาะပြီးတော့ဒီမှာသူကအပူပြန်ဆုပ်ဖို့တော့သူကဘာလို့လဲဆိုတော့ design လေးထည့်ထားပြီးပုံမှန်ဆိုရှင်ဒီမှာအပြားလေးပဲပါတယ်မှာသူကတော့ Z ဆိုပြီးပုံစံလေးဆိုတော့ရေးထားလေးတွေ့ရ design လေးဒါလေးလည်းတစ်မျိုးလမ်းနေလို့ပြောရမှာပေါ့เนาะနောက်တစ်ခုရှိတာကကော်သားလေးတွေတော်တော်လေးထူတာတွေ့ရတယ်ကော်တွေတော်တော်များကိုထူတဲ့ကိုတုံထားပေးတယ်โอเคကျွန်တော်ဆက်ပြီးတော့မှသူရဲ့ body ကိုဆက်ပြီးတော့မှကြည့်အောင်ပေါ်မှာကျွန်တော်ပေါ်မှာ security ရှိတယ်ပြီးလို့ရှိရင်ကျွန်တော်ဒါတော့အောက်ကဘုတ် main second ဘုတ်ကိုကျွန်တော် cover လေးတွေပေါ့နော်ဟုတ်ပြီဆိုတော့ကျွန်တော် security အကုန်လုံးကိုဖြုတ်လိုက်အောင်ရေဆုံး okay တော့ကျွန်တော်ကြည့်တဲ့အနေထားမှာ body မှာဘာကြံခဲ့ဆိုတော့ camera band လေးကြံခဲ့တာတွေ့ရတယ်ဆိုတော့ K30 Ultra မှာတော့ဒီ camera band လေးကကျွန်တော်တို့သူ့ရဲ့ back cover နဲ့ခါတွဲပါသွားတယ်ဒီမှာကြံခဲ့ဆိုဒီကောင်လေးရေဆုံးကျွန်တော်တို့ခွာလိုက်မယ် okay ထင်းတဲ့အတိုင်းပဲဒီအောက်မှာကျွန်တော်နောက်ထပ် screw သုံးလုံးထပ်ရှိသေးတယ်ဟုတ်ပြီဆိုတော့ကျွန်တော်တို့ main ဘုတ်ချမ်းကို cover လုပ်ထားတဲ့ဟာတွေအကုန်လုံးကျွန်တော်ဖြုတ်လိုက်မယ် screw အကုန်လုံးခဲတော့သူ့ရဲ့ကျွန်တော်တို့ main boat cover လေးကိုကျွန်တော်အရင်ဆုံးဖယ်လိုက်မယ်နော် Okay ဒါလေးကကျွန်တော်သူ့ရဲ့ကျွန်တော်တို့ main boat cover လေးပဲဖြစ်ပါတယ်ကျွန်တော်အားလုံးတွေ့ကြတဲ့အတိုင်းပဲကျွန်တော်တို့ camera band လေးက main boat cover နဲ့တွဲထားတာကိုတွေ့ရမယ်ပြီးလို့ရှိရင်ဒီဘက်ဘေးမှာတော့သူက flat light တော့ကိုထည့်ထားပေးတယ်ဒီကောင်ဘေးက wine လာတဲ့အခွေလေးရတော့ပါဆိုတော့ NFC ကျွန်တော်တို့အတွက်ကိုလှုပ်ထားပေးတာပဲဖြစ်ပါတယ်ဒီမှာလေးကြည့်အောင်ဆက်ပြီးတော့ကျွန်တော်တို့ main boat ချမ်းကိုကြည့်အောင်Okay ဒါလေးကကျွန်တော်သူ့ရဲ့အဓိက main boat channel လေးပဲဖြစ်ပါတယ်ဒီမှာအရင်ဆုံးတွေ့ရမှာကတော့သူ့ရဲ့ quad camera ဆိုတဲ့ဒီအကြီးပေါ့နော်108 megapixel ဒီကောင်လေးကတော့သူ့ရဲ့ main camera ဟုတ်ပြီဆိုတော့ camera လေးလုံးလုံးကိုလည်းသူက frame တစ်ခုထဲမှာပဲသူကထည့်ထားပေးတယ်
အဲ့ဒီကျွန်တော်ဒီမှာတွေ့နေရမယ့်ဒီကောင်လေးတွေပေါ့နော်ဒီမှာဒါလေးတွေပေါ့နော်ဆိုတော့ဒါလေးတွေကကျွန်တော်တို့ကဗာလေးလဲဆိုလို့ရှိရင်သူရဲ့ network ကိုသူကပြန်မှာချထားပေးလဲဆိုလို့ရှိရင် frame မှာလည်းထပ်ပြီးတော့မှချထားပေးသေးတယ်အခုဒီအောက်က3ကြိုးကတော့သူရဲ့ network cable လေးတွေပေါ့ဗျာဟုတ်ပြီအဲ့တော့ကျွန်တော်တို့အရင်ဆုံးအနေနဲ့သူ့ကိုဒါ battery လေးကိုအရင်ဆုံးဖြုတ်လိုက်မယ်ပြီးလို့ရှိရင်ဒီဘက်ကဒါသူရဲ့ဒီ fingerprint ကိုကျွန်တော်တို့ volume up down button လို့လုပ်တဲ့ socket လေးကဒီမှာဒါတော့ကျွန်တော်တို့အောက်က secondary shunt ကိုချိတ်ဆက်ထားတဲ့ကျွန်တော်တို့ cable okay ဆိုတော့အကုန်လုံးကျွန်တော်တို့ဖြုတ်လိုက်မယ်နော်โอเคသူက quad camera ကိုတော့သူက frame တစ်ခုထဲမှာပဲထည့်ထားပေးတယ် aluminum frame လေးဒါလေးကတော့အဲ့ဒီထဲမှာကျွန်တော်ဒါလေးကတော့ကျွန်တော်တို့ရဲ့ဒီ108 megapixel ပါတယ်ဒီ Samsung HM2 sensor ကိုသုံးထားတဲ့ဒီ camera လေးပဲဖြစ်ပါတယ်ဆိုတော့ 1S တော့မပါဘူးဒီဘက်ကကျွန်တော်ဒီကောင်လေးကတော့ဗာလေးလဲဆိုလို့ရှိရင်တော့ဒီ ultra wide camera လေးပေါ့နော်ဒီဘက်အောက်ကနှလုံးကတော့ 2 depth နဲ့2 macro lens လေးပဲဖြစ်ပါတယ်โอเคကျွန်တော်ဆက်ပြီးတော့မှတခြားလေးကြည့်အောင်โอเคဒါလေးတော့သူရဲ့60 megapixel selfie camera လေးပဲဖြစ်ပါတယ်ကျွန်တော်လေးကျွန်တော်ဆက်ပြီးတော့မှကြည့်အောင်โอเคဒါလေးတော့သူ့ရဲ့ main boat channel လေးပေါ့နော် main boat မှာဆိုလို့ရှိရင်ဒီဘက် channel ဒါတော့အားလုံးသိကြတဲ့အတိုင်းပဲဒါ scene slot ဒီမှာကျွန်တော်ရဲ့ scene ejector လေးကဒီလေးကိုတွင်လိုက်တယ်ဆိုလို့ရှိရင်ခုလိုမျိုးလေးအလုပ်လုပ်သွားမယ်ဒါမျိုးလေးပေါ့နော်โอเคဒီမှာအားလုံးတွေ့တယ်ဒီရှွန့်နေလို့ပေးနေတဲ့ဟာတော့ကျွန်တော်အများအားပြောနေကြဖြစ်တဲ့ဒါလေးကတော့ terminal compound လေးတွေပါဒီအောက်မှာရှိမှာကသူ့ရဲ့အဓိက SOC ဖြစ်တဲ့ 950G SOC လေးကဒီအောက်မှာရှိလိမ့်မယ်โอเคဆက်ပြီးကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာတွေ့နေရတဲ့ဒါလေးတွေပေါ့နော်ဘေးဒီ base ဘက် channel မှာတွေ့နေရတဲ့ဒီကောင်လေးတွေပါလေးလဲဆိုရှင်ကျွန်တော်တချို့ကတော့ ground charger ဖြစ်ပြီးတချို့ကကျွန်တော်တို့က network အတွက်ကိုသူအလုပ်လုပ်ပေးတဲ့ antenna တိုင်လေးတွေပဲဖြစ်ပါတယ်ဆိုတော့ဘက် channel ကိုလည်းဆက်ပြီးတော့မှကြည့်အောင်ဘယ်မှာဆိုကျွန်တော်တွေ့ရမှာကဒီခုနပြောတဲ့ဒါလေးကတော့ကျွန်တော်တို့ရဲ့ battery socket တိုင်းမှာတော့ကျွန်တော်ဘာမှမတွေ့ရလို့ဆိုကျွန်တော်တို့ water resistant လေးကျွန်တော်တို့ထည့်ထားပေးတာမျိုး socket တိုင်းမှာကျွန်တော်တို့မတွေ့ရပါဘူးเนาะဆက်ပြီးတော့မှကျွန်တော်တို့ second remote cover လေးကိုဖြုတ်လိုက်အောင်ခေတော့ကျွန်တော်တို့ဒီရဲ့ secondary back cover လေးကိုခွာလိုက်မယ်နော်โอเคဒါလေးကကျွန်တော်တို့ဗာလေးလဲဆိုရှင်သူရဲ့ secondary board ကို cover လုပ်ထားတဲ့ cover လေးပဲဖြစ်ပါတယ်ဒီမှာကျွန်တော်တို့ဗာလေးပါမလဲဆိုတော့အခုဒီမှာဒါလေးကတော့သူရဲ့ main speaker လေးပေါ့နော်ဆိုတော့ main speaker ပါပြီးလို့ရှိရင်ဒီမှာ antenna ကြိုးတစ်ခုပါသေးတယ်ပေါ့နော်နောက်ကကြိုးလေးတစ်ခုပါသေးတယ်ဆိုတော့ဒီမှာကသူကဒီကောင်လေးနဲ့ချိတ်ထားတော့အဲ့ကောင်လေးကျွန်တော်အရင်ဆုံးဖြုတ်လိုက်အောင်နော်ဒါလည်းတော့ခုနကျွန်တော်တို့ secondary board ရဲ့ cover လေးကနေဖြုတ်လိုက်တဲ့ network switch လေးပဲဖြစ်ပါတယ်ဆက်ပြီးတော့မှသူရဲ့ secondary board မှာပါတဲ့ socket လေးတွေဖြုတ်ပြီးတော့မှ secondary board လေးကိုထုတ်လိုက်အောင်အဲ့တော့ကျွန်တော်တို့ဒါလေးကတော့ခုနကထွက်လာတယ်သူရဲ့ second bolt လေးပဲဖြစ်ပါတယ်ဒီမှာကျွန်တော်တို့ဘာမလဲဆိုတော့ type C port ပါမယ်ပြီးလို့ရှိရင် 3.5mm headphone port လေးပါမယ်အဲ့နှစ်ခုလုံးမှာကျွန်တော်တို့ဗာလေးတွေတက်ထားသေးတယ်ဆိုလို့ရှိရင်တော့ဒီ water resistant အတွက်ကိုသူက washer လေးတွေထည့်ပြီးတော့မှထည့်ထားပေးသေးတယ်เนาะ okay ဆက်ပြီးကျွန်တော်တို့ကြံသေးရတော့ကျွန်တော်တို့ battery တော့ကြံသေးတယ်အရင်ဆုံး battery မဖြုတ်ခင်မှာကျွန်တော်တို့ရဲ့ frame ကိုချက်ကြည့်အောင် frame ရဲ့ cutting လေးတွေလည်းမစိုးဘူးဟုတ်ပြီကျွန်တော်ဒါလေးဗာလဲဆိုလို့ရှိရင်ဒါကောင်လေးတော့ကျွန်တော်တို့ကကျွန်တော်ရဲ့ vibrator လေးပေါ့နော်ဆိုတော့ကျွန်တော်ဖုန်းလာလို့ရှိရင် vibrate တုံးတဲ့ကောင်လေးကဒီဟာလေးဖြစ်မယ် okay အသားလေးလည်းမစိုးကောင်းတယ်လို့ပြောရမယ်ခုဆက်ပြီးတော့မှဒီမှာအောက်မှာတွေ့နေရတဲ့ဒါလေးတွေပေါ့နော်ဒီအနီရောင်လေးကကျွန်တော်ဗာလဲလို့ဆိုရင်အဲ့အောက်မှာကျွန်တော်ဗာလေးတွေရှိမှဆိုရှင်သူမှာဒီ fingerprint တို့ကျွန်တော်တို့ volume up down key တို့ကဒီဟာလေးရဲ့အောက်မှာကျွန်တော်ထည့်ထားပေးတယ်ပြောရင်ဆိုအပေါ်ကနေဆိုဖိထားပေးတဲ့တုံးမျိုးလေးပေါ့နော်ဟုတ်ပါပြီကျွန်တော်ဆက်ပြီးတော့မှလာလို့ရှိရင်ကျွန်တော်တို့ battery ကိုဖြုတ်လိုက်အောင်โ
အဲ့တော့ကျွန်တော်တို့ battery ကိုဖြုတ်ပြီးတော့တွေးရတာတော့ဒီမှာဆိုရှင်ဗာလေးလဲဆိုတော့ဒီ cable လေးကတော့ကျွန်တော်တို့ရဲ့ display cable တွေပဲဖြစ်ပြီးတော့အောက်မှာဒီမှာ sticker အမဲလေးအုပ်ထားသေးတယ်အဲ့ဒီအောက်မှာကျွန်တော်တို့ဘာရှိမလဲဆိုရှင်သူ့ရဲ့ဒီ heating system ပေါ့နော် heating system တစ်ခုခုဒီမှာပါလိမ့်မယ်ဆိုတော့အဲ့ဒါကျွန်တော်တို့ခွာကြည့်လိုက်အောင်ဆိုတော့တွေ့တိုင်းမဲ့ကျွန်တော်တို့ဗာလေးဆိုလို့ရှိရင်တော့ဒီမှာ heating system ပါတယ်ဗာလေးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာက SOC ကနေလာတဲ့အပူကိုနော်ဒီမှာ frame ကနေကူးလာပြီးတော့မှဒီကောင် vapor chamber လေးကနေပြီးတော့အပူကိုသူ့အနေနဲ့မလုပ်ပေးမလဲဆိုလို့ရှိရင်တော့တက်တောင်လုပ်ပေးတဲ့ system လေးပါသေးတာကိုထပ်ပြီးတော့မှတွေ့ရသေးတယ်ဟုတ်ပါကျွန်တော်တို့ဆက်ပြီးတော့မှ battery လေးကြည့်အောင်ဒါလေးတော့သူရဲ့4820 battery လေးပေါ့နော် ampere ပါတဲ့ battery လေးပဲဖြစ်ပါတယ်ဒီမှာရေးထားတာတော့ rated capacity ကတော့ဘယ်လောက်ပဲရှိလဲဆိုရှင်တော့4920ရှိမယ် charging voltage limit ကတော့ကျွန်တော် 4.45 VDC ကျွန်တော်ရမယ်battery quality ကတော်တော်လေးကိုကောင်းတယ်သုံးတာလေးအဆင်ပြေတယ်โอเคကျွန်တော်တို့အားလုံးလည်းဖြုတ်ပြီးသွားပြီဆိုတော့ overall လေးတစ်ချက်လောက်ပြောကြည့်အောင်ပေါ့နော်ဒီမှာ3သိန်းခွဲဝန်းကျင်မှာတော့သူ့အနေနဲ့ socket ဒီတိုင်းမှာတော့ water resistant washer လေးတွေပါလာတာမျိုးမရှိဘူးပါလာဘယ်နေရာပဲပါလာဆိုကျွန်တော်တို့ဒီ sin slot တနေရာပြီးလို့ရှိရင်ကျွန်တော်တို့ဒီ 3.5mm headphone jack ရပြီးလို့ရှိရင် type C port ရမှာပဲပါတယ်ကျွန်တော်နေရာမှာကျွန်တော်ရေနဲ့ပတ်သက်ပြီးတော့မှ water seal လေးတွေကျွန်တော်ထားလာတာမျိုးမတွေ့ရအောင်ဒီရှက်ရှိတယ်နောက်တစ်ခုရှိတာကပြီးခဲ့တဲ့ကျွန်တော်တို့ဗီဒီယိုမှာတော့ကျွန်တော်တို့မေးထားလေးရှိတယ်ပေါ့နော်ဒီထဲမှာ 5G ဆိုတော့ antenna တိုင်ကတဲ့73ချောင်းလောက်ကျွန်တော်ပါတယ်လို့ပြောတယ်ပေါ့နော်ဆိုတော့တကယ်တမ်းပါတော့ကျိုးအနေနဲ့တော့နောက်မှာကျွန်တော်တော့3ကျိုးပဲပါတယ်အဲ့တော့ခုနက point အနေနဲ့ပါတာပေါ့ကျွန်တော်ခုနပြခဲ့တဲ့နေရာလေးမှာပေါ့နော်ဆိုတော့ point လေးတွေနဲ့ကျွန်တော်ရေးကြည့်ရတော့14 point လောက်ကျွန်တော်ပါတာတော့တွေ့ရတယ် network ဘိုင်းနဲ့ပတ်သက်ပြီးတော့မှာပေါ့နော်channel ဘိုင်းနဲ့ trade တော့ဘာမှတော့မရှိဘူးအတွင်းပိုင်း catching ဘိုင်းတွေဟလာတိစောက်ပုံတွေအကုန်လုံးတော့ဈေးနှုန်းအနေနဲ့3သိန်းခွဲဝန်းကျင်မှာတော့ဒါဒီလောက်တော့ရှိတယ်ကောင်းတယ်လို့တော့မြင်နေပေါ့နော်ဟုတ်ပါပြီဆိုတော့အားလုံးနေလည်းကျွန်တော်တို့လည်းဖြုတ်တာလေးအားလုံးလည်းတီးသွားပြီဆိုတော့ကျွန်တော်တို့ပြန်ပြီးတော့မှတန်လိုက်အောင်โอเคအခုဆိုရင်ကျွန်တော်တို့အောင်မြင်စွာတက်ပြီးစီးသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဒီဈေးနှုန်းအနေနဲ့3သိန်းခွဲဝန်းကျင်အနေနဲ့ကသူအနေနဲ့ specification ဘိုင်းရောအတွင်းပိုင်း hardware ဘိုင်းရောကတော်တော်လေးကိုဒါကိုက်တယ်လို့ပြောလို့ရတယ်တင်တော်တယ်တကယ်လို့သူ့ကိုသုံးမယ်ဆိုလို့ရှိရင်တော့အဓိကအနေနဲ့သူကတော့ကင်မရာဘိုင်းကိုပဲဦးစားပေးထားတာဖြစ်တော့ကြောင့် performance မှာတော့ဘယ်လိုရှိမလဲဆိုတော့ကျွန်တော်တခုရှိရယ်gaming performance test video တွေကျွန်တော်ထပ်ပြီးတော့မှလုပ်ပေးမယ်အဲ့ကျွန်တော်တို့ချက်လောက်ကြည့်ရတော့တခုရှိတာသူ့မှာဘာပါသေးလဲဆိုလို့ရှိရင်ခုနကကျွန်တော်ပြောတဲ့မှာကြံသွားတာတခုကဘာလဲဆိုလို့ရှိရင်သူ့မှာကဒီ heating system တခုပါသေးတယ်အဲထဲမှာသူ video ချိန်ပါလေးတခုထည့်ထားပေးတယ်အဲ့ဒါကြောင့်ကျွန်တော်တို့ game ဆိုတဲ့အနေထားမှာ heat ကဘယ်လောက်ထိတက်သွားနိုင်လဲတနားရီတော့မဟုတ်2နာရီဆိုတဲ့အနေထားမှာဘယ်လောက်ထိတက်သွားနိုင်လဲတော့ကျွန်တော်နောက်ထပ် video တွေတစ်ပုတ်လုပ်ပေးပါမယ်ဟုတ်ပါပြီခုတော့ဒီဖြုတ်ပြစီအစီအစဉ်ကတော့ဒီလောက်ပါပဲအားလုံးလည်းဒီ online video နဲ့ပတ်သက်ပြီးမှအတွင်းပိုင်းမှာဘယ်လိုတွေတိစောက်ထားလဲဆိုတော့အားလုံးလည်းသိတော့ပြီလို့ထင်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့လည်းအားလုံးကိုကျေးဇူးတင်ပါတယ်